ော့ကျွန်တော်တို့ဒီလူတွေအများအကုလောရောဆယ်ပြောကြတဲ့ trauma ပေါ့နော်စိတ်ကိုဒါထိခိုက်စေတယ်စိတ်ကိုဒဏ်ရာသွားတယ်ဆိုတဲ့ဟာမျိုးပေါ့အဲ့တော့အဲ့ဒီလိုမျိုးကိုကျွန်တော်တို့ကကျွန်တော်တို့ရဲ့ဒီဘက်ပေါ့နော်ဒီပိုင်းဆိုင်ကျမကြီးနဲ့ပတ်သက်တဲ့ဘက်ကအမြင်အရပြောမယ်ဆိုရင်အဲ့လိုပုံစံမျိုးကဘယ်ချိန်မှဖြစ်တတ်တယ်လဲဆိုရင်လူတယောက်အနေနဲ့ပေါ့နော်သူတို့ဟာသူတို့ရဲ့စိတ်ကိုထိခိုက်စေတယ်ဒီဒဏ်အဖို့ပေါ့နော်ခံစားရစေတဲ့အဲ့အခြေအနေမျိုးကိုသူတို့ဖြစ်ဖြစ်မျိုးတွေကိုကြုံတွေ့ရပြီးတဲ့နောက်မှာပေါ်ပေါက်လာနိုင်တဲ့ဆိုဆိုလိုစိတ်ခံစားမှုဆိုင်တုံ့ပြန်မှုတွေလို့ပြောလို့ရတယ်။အဲ့ဒါကိုကျွန်တော်တို့ကစိတ်ဒဏ်ရာ trauma လို့ကျွန်တော်တို့ကခေါ်တာပေါ့။အဲ့တော့အဲ့လိုအခြေအနေမျိုးကဥပမာဘယ်လိုအခြေအနေမျိုးမှာဖြစ်တတ်တယ်လဲဆိုတော့ကိုချစ်ခင်ရတဲ့သူဆုံးရှုံးသွားတာမျိုးတွေပြီးတဲ့အခါမှာစီးပွားရေးလူမှုရေးဆုံးရှုံးမှုတွေဖြစ်တာတွေနောက်စီးပွားရေးလူမှုရေးပြဿနာတွေကြုံတွေ့ရတာမျိုးတွေပြီးရင်သဘာဝဘေးအန္တရာယ်ကြုံတွေ့ရတာမျိုးတွေကျွန်တော်တို့အခုဖြစ်ပေါ်နေတဲ့နိုင်ငံရေးပြိပခါတွေပြီးတဲ့အခါမှာစစ်ဘေးကြုံတွေ့ရတာတွေနောက်လိမ်မိုင်းဆိုင်ရာအကျန်းဖက်စော်ကားခံရတာတွေရှိမယ်ခလီးဘဝကညှဉ်းပန်းစနစ်ဆက်ခံရတာတွေရှိမယ်လစ်လူရှုခံရတာတွေရှိမယ်အင်းရင်းကြံဖက်မှုတွေလည်းဖြစ်နိုင်တယ်နောက်တစ်ခုကနိုင်ငံရေးရကျွန်တော်တို့ညှဉ်းပန်းနှိပ်စက်ခံရတဲ့ပုံစံမျိုးတွေပေါ့နော်အဲ့တော့အဲ့ဒီဟာတွေအကုန်လုံးကလူတွေရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာပေါ့နော်ဒီဟာတွေကိုထိခိုက်ပြီးတော့ဟိုခံစားရစေနိုင်တဲ့အဖြစ်ဖြစ်အခြေအနေတွေအားလုံးပေါ့ဒီအခြေအနေတွေပြီးသွားတဲ့နောက်မှာသူတို့ရဲ့စိတ်ထဲမှာအဲ့ဒီခံစားမှုတွေကြံနေပြီးတော့နောက်ဆက်တွဲပြဿနာတွေဖြစ်တာကဒါသူတို့ရှိမှဒါစိတ်ပိုင်းဆိုင်ရာထိခိုက်တဲ့အရာတွေစိတ်ထန်ရလို့ကျွန်တော်ပြောလို့ရတာပေါ့နော်အဲ့တော့ဒီမှာကျွန်တော်တို့ချက်တိထားမှာအဲ့လိုအခြေအနေမျိုးတွေကြုံတွေ့ရပြီးတဲ့လူတွေမှာသူတို့အနေနဲ့ဆိုသူတို့ကများသောအားဖြင့်စိတ်ခံစားချက်တွေဆိုလို့ရှိရင်မှန်းဆရာခက်တာမျိုးတွေကျွန်တော်တို့တိထားမိတယ်ပေါ့နော်။ဥပမာရုပ်တရက်ဟိုစိတ်ခံစားမှုပေါက်ကွဲတာမျိုးတွေအမှန်တော့သူတို့နဲ့ကြုံတွေ့ခဲ့ရတဲ့ဒီအမှတ်ညာတွေနဲ့ပတ်သက်ပြီးအလိုလျောက်တွေပြန်ပြီးတော့အမှတ်ရနေတာမျိုးတွေခေါင်းထဲမှာဒီအတွေ့အထဲမှာပြန်ပြန်ဝင်လာတာမျိုးတွေကျွန်တော်တို့ရှိတယ်။နောက်ပြီးတော့လူမှုဆက်ဆံရေးနဲ့ပတ်သက်တာမှာလည်းသူတို့ကအရန်အားထုတ်ရတာ။အရန်အားထုတ်ရတယ်ဆိုတော့ဆက်ဆံရေးကိုဒီကောင်းအောင်ကောင်းမွန်တဲ့ဆက်ဆံရေးတကူရဖို့အတွက်သူတို့မဲရနေပြီးတော့အင်အားတွေအများကြီးသုံးရတယ်ဆိုတော့ပုံစံမျိုးပေါ့နော်။ဆိုတော့ဒါမျိုးတွေလည်းကျွန်တော်တို့ရှိနိုင်တယ်။နောက်ခန္ဓာကိုယ်ပိုင်းဆိုင်ရာမှာလည်းမကောင်းကြိုက်တာမျိုးတွေတခါကြဘာမှမဟုတ်ဘဲနဲ့ပြုတ်ကျန်ကျင်တာမျိုးတွေစသဖြင့်ဒီလိုမျိုးလက္ခဏာတွေလည်းဒါရှိနိုင်တာမျိုးတွေရှိတယ်။ဒါပေမဲ့အဲ့ပုံစံတွေအားလုံးကတယောက်နဲ့တယောက်မှာတော့တုံ့ပြန်မှုတွေကတူချင်မတူမယ်။တချို့တွေကစိတ်ပိုင်းဆိုင်ရာတုံ့ပြန်မှုတွေပုံများတယ်။တချို့ကခန္ဓာကိုယ်နဲ့ပတ်သက်တဲ့တုံ့ပြန်မှုတွေပုံများတယ်။တချို့ကကြတော့အတွေးတွေနဲ့ပတ်သက်တဲ့တုံ့ပြန်မှုတွေပုံများတယ်။အဲနာဘရခဲဟိုပေါ့နော်သူတို့ရဲ့ဒီအပြုတ်မှုနဲ့ပတ်သက်တဲ့ဟာတွေတုံ့ပြန်မှုတွေပုံများအဲ့တော့တယောက်နဲ့တယောက်ကတုံ့ပြန်မှုတူချင်မတူလိုက်မယ်ဒါပေမဲ့သိကြတာကတော့ဒီစိတ်ပိုင်းဆိုင်ရာထိခိုက်ကြုံတွေ့ရတဲ့အဖြစ်အပျက်တွေပြီးတဲ့နောက်မှာကျွန်တော်ကြုံတွေ့ရတဲ့အဲ့လိုစိတ်ခံစားမှုတွေအားလုံးကဒါစိတ်ဒဏ်ရာဆိုဆိုလို့ trauma လို့ကျွန်တော်တို့ခေါ်တယ်လို့ပြောလို့ရတယ်ပထမတစ်ချက်ကပါလဲဆိုတော့သူတို့မှာသူတို့ဒီကြုံတွေ့ခဲ့ရတဲ့ပေါ့နော်ဒီအဖြစ်ဖြစ်တွေအခြေအနေတွေနဲ့ပတ်သက်ပြီးတော့တချို့လူတွေကဆိုလို့ရှိရင်ကျွန်တော်တို့အိမ်မဆိုးတွေမမက်နေတာပေါ့ညာညာကြာခဏခဏပေါ့အိမ်မဆိုးမက်နေတာမျိုးတွေရှိတယ်ပြီးရင်ဆွဆွားလို့ပြောဒီအဖြစ်ဖြစ်တွေဒီအခြေအနေအကြောင်းအရာတွေကသူတို့ရဲ့ဒီအမှတ်ဉာဏ်တွေထဲမှာအလိုအလျောက်ကိုအတင်းပြန်ဝင်နေတာမျိုးတွေရှိတယ်ဒါကပထမတစ်ချက်ပေါ့နော်နောက်ဒုတိယတစ်ချက်ကတော့ကျွန်တော်တို့အဓိကအဲ့လိုအခြေအနေတွေအဲ့လိုအဖြစ်အပျက်တွေကြုံရပြီးတဲ့နောက်ပိုင်းမှာသူတို့ကအဲ့အနေထိုင်နေပတ်သက်တဲ့အလားတူအခြေအနေမျိုးတွေဆိုသူတို့ကရှောင်ကြတယ်အဲ့လိုအခြေအနေမျိုးတွေဆိုသူတို့အဲ့ခံစိတ်ခံစားမှုတွေဆိုသူတို့မလိုချင်ဘူးဒီလိုအခြေအနေမှာသူတို့ကြုံရတဲ့ဒီတဘောတဘာဝတွေသူတို့လက်မခံတာအဲ့တော့အဲ့ဒီလူတွေပဲဖြစ်ဖြစ်အခြေအနေပဲဖြစ်ဖြစ်အကြောင်းအရာတွေဖြစ်သူတို့ကရှောင်နေဆိုတဲ့ပုံစံမျိုးရှိတယ်အဲ့တော့လူမှုဆက်ဆံရေးနဲ့ပတ်သက်ပြီးတော့ဥပမာပေါ့သူတို့ကစိတ်ခံစားမှုတကူရှိခဲ့တယ်ဒါမှမလို့ရှင်သူတို့အတွက်ပေါ့ဥပမာ physically ပေါ့နော်ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဒီအနိုင်ကျင့်ခံမှုတကူရှိရဲဆိုအဲ့လိုအခြေအနေမျိုးတွေသူတို့ရှောင်တော့မှာပေါ့အဲ့လိုမျိုးရှိနိုင်တဲ့နေရာတွေပဲဖြစ်လူတွေပဲဖြစ်သူတို့ရှောင်တော့မှာပေါ့ဒါမျိုးပေါ့နော်ဆိုတော့နောက်ဆုံးတစ်ချက်ကကြတော့သူတို့ဟာအဲ့ဒီအဖြစ်ဖြစ်အခြေအနေတွေအကြောင်းအရာတွေနဲ့ဆက်ဆက်ပြီးတော့သူတို့စိတ်ထဲမှာအမြဲတမ်းဘာဖြစ်နေရလဲဆိုတော့တစ်ချိန်လုံးအလားတူအခြေအနေမျိုးကြုံရတဲ့အခါမှာဆိုတော့ပို့ပြီးတော့တိတာတယ်သူတို့ရဲ့ခံစားမှုတွေကအဲ့ဒီခံစားမှုတွေပဲပြန်ပြန်ရနေတာအဲ့တော့ပြန်ပြန်ရနေတော့ဥမာတယောက်ယောက်ကဥမာသူ့ကိုချင်းချောက်ခဲ့ဘူးလေဆိုရင်သူ့အတွက်အဲ့ဒီချင်းချောက်မှုကြီးပတ်သက်တဲ့စိတ်မလုံးချုံမှုခံစားမှုကတစ်ချိန်လုံးပြန်ရနေတော့သူဘာမှမလုပ်နိုင်
ဘာမှအယုံမဆိုင်တာစသည်ဖြစ်ပါเนาะဆိုတော့အဲ့ဒီဟာတွေကတော့သူတို့ရဲ့ဒါအဓိကပြောရမယ်ဆိုရင်ဒါလက္ခဏာတွေလို့ပြောလို့ရတယ်ပေါ့เนาะဆိုတော့တခြားတချို့လက္ခဏာတော်တော်များများမှာလည်းအဓိကတော့သူတို့ဆိုရင်စိတ်များတာစိတ်မလုံးကြုံတာပင်စိတ်နဲ့ကြားရဆိုတော့ခံစားမှုတွေရှိတာနောက်ပြီးတော့ကိုအပြစ်တင်တာအဓိကပါเนาะကိုအပြစ်တင်တာအဲ့ဒါတွေကလည်းသူတို့ရှိမှာတွေ့ရတဲ့လက္ခဏာတွေလို့ပြောလို့ရတယ်ပေါ့ဒါကတော့အဓိကလက္ခဏာတွေလို့ပြောတယ်ပေါ့ဒီပုံရအောင်ဖြစ်တော့ပေါ့เนาะကျွန်တော်တို့ဒီရဲ့ဒီပညာရေးဆိုင်ရာစိတ်ပိုင်းဆိုင်အကြမ်းမာရေးနဲ့ပတ်သက်တဲ့ဟာမှာအဓိကခွဲခြားတာတော့၅မျိုးရှိတယ်ပေါ့เนาะဆိုတော့ပထမတစ်မျိုးကကျတော့ကျွန်တော်တို့ကသူတို့အနေနဲ့ဘဝမှာပေါ့လူတစ်ယောက်ကဥပမာတစ်ချိန်တစ်ခါပဲဒီအဖြစ်အပျက်ကိုကြုံလိုက်ရတာဒါပေမဲ့ဒီအဖြစ်အပျက်ကသူ့အတွက်တကယ်ကိုတိတာထင်ရှားပြီးတော့သူ့အတွက်ကိုတက်ရောက်မှုအများကြီးဖြစ်စေတဲ့အဖြစ်အပျက်မျိုးပေါ့ဥပမာတစ်ခါကျရင်ရင်မတော်တဆထိခိုက်တာမျိုးဖြစ်တာမျိုးပေါ့အဲဒါမှမလို့ရှင်ဟိုသူတို့အနေနဲ့ဒီလေမိုင်းဆိုင်ရအစော်ကခံရတာမျိုးပေါ့เนาะဆိုတော့ဒီလိုပုံစံမျိုးတွေတခါကျရင်ကျွန်တော်တို့ဒီလူကုန်ကုခံရတာကြီးလည်းရှိရလေဆိုတော့အဲ့လိုအခြေအနေမျိုးတွေကဒါသူတို့မှာတစ်ချိန်တစ်ခါလောက်ပဲတွေ့ရမယ်သူတို့အတွက်ဘဝမှာဒါသည်တော်တော်လေးထိခိုက်မှုရှိရဆိုတဲ့အဖြစ်အပျက်မျိုးပေါ့เนาะအဲ့ဒါကိုကျွန်တော်တို့ကဘယ်နည်းလို့ဆိုတော့ single trauma လို့ကျွန်တော်တို့ခေါ်တာပေါ့เนาะဆိုတော့ဒါပထမတစ်ပုံမှာအဲ့တော့နောက်ပုံစံတစ်မျိုးကကျတော့သူကထပ်တလဲလဲကြုံတွေ့ရတာမျိုးဒါမှမဟုတ်ရှင်ဒီခံစားမှုဒီအဖြစ်အပျက်ဒီအခြေအနေမျိုးရေရှည်ပေါ့เนาะကြုံတွေ့ရတဲ့ပြောရမယ်ဆိုနာတာရှိပေါ့စိတ်ကိုထိခိုက်ပြီးတော့ဒဏ်ရာစေတဲ့အခြေအနေမျိုးလို့ကျွန်တော်တို့ပြောလို့ရတယ်။အဲ့ဒီလိုပုံစံတွေကတော့အဓိကအားဖြင့်တော့ကျွန်တော်အိမ်တွင်ကြံဖက်မှုတွေပါတယ်။ဥမာကလေးဘဝမှာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာညှက်မနှိမ့်ဆက်ခံရတာလက်လူရှုခံရတယ်ကျွန်တော်တို့ပါနိုင်တယ်။ပြီးရင်ကျွန်တော်တို့နာတာရှိယောဂါတွေပြင်းပြင်းထန်ထန်ခံစားနေရတဲ့လူတွေမှာလည်းသူတို့ကလည်းသူတို့အတွက်ဒီရာမျိုးနဲ့ဆက်ဆက်တဲ့စိတ်ဓာတ်အားရရှိနိုင်တယ်။နောက်တစ်ခုကတော့ဆွဆွားပြောရဲကျွန်တော်တို့နိုင်ငံရေးရာညှက်မနှိမ့်ဆက်ခံရတာချင်းချင်းပါเนาะဆိုတော့အဲ့ဒါမျိုးတွေကတော့ကျွန်တော်တို့ဒီထပ်တလဲလဲပြောရတာ chronic trauma လို့လည်းပြောရ repetitive trauma လို့လည်းပြောရပါเนาะဆိုတော့အဲ့ဒါတွေကဒီနောက်ပုံစံတစ်ခုအနေနဲ့ပေါ့အဲ့တော့နောက်တတိယပုံစံကတော့ကျွန်တော်တို့တစ်ခုကတော့ဗာလဲဆိုတော့သူကြုံတွေ့ရတဲ့အဖြစ်အပျက်တွေကတစ်ခုတည်းမကအောင်သူရဲ့ဘဝမှာကြုံတွေ့ရတာတစ်ခုတည်းမကအောင်အမျိုးမျိုးဖြစ်တယ်နောက်ပြီးအဲ့အမျိုးမျိုးကိုလည်းထပ်တလဲလဲသူကကြုံရတယ်အဲ့ဒီခါကျတော့အဲ့ဒါတွေကစုပြီးသူရှိမှအမျိုးအစားပေါင်းစုံမျိုးဝူးစုံနဲ့သူ့မှာရနေတယ်လူမှုဆက်ဆံရေးကြောင့်လည်းရတယ်အပြီးတဲ့ခါကျရင်ဒီဟိုနောက်ပြီးတဲ့ခါကျစီးပွားရေးကြောင့်လည်းရတယ်စသည်ဖြင့်ပေါ့နော်ဒီနိုင်ငံရေးကြောင့်လည်းရစသည်ဖြင့်အဲ့ဒါမျိုးတွေနဲ့ဆက်ဆက်တယ်ကျွန်တော်တို့ဟိုစိတ်ထန်ရပေါ့နော်အဲ့ဒါကိုကျွန်တော်တို့က complex trauma ပေါ့နော်အဲ့ဒါမျိုးခေါ်တယ်အဲ့ဒါကြောင့်မလို့သူကလိမ်မိုင်းဆိုင်ရာအကြမ်းဖက်ခံရတယ်ဆိုတဲ့အခါမှာသူကအဲ့ဒါတွေမကောက်အကြမ်းဖက်ခံရတယ်ပြီးနှိပ်စက်ခံရပြီးဆုံးပစ်ခံရတယ်အဲ့လိုပဲကျွန်တော်တို့ကလေးဘဝမှာလည်းနှိမ့်ဆက်ခံရတယ်လေလူရှုခံရတယ်ပြီးတဲ့အခါမှာအိမ်တွင်အကျန်းဖတ်မှုမှာလည်းတခါထပ်ပြီးတော့ဟိုဖြစ်တယ်သူခံရတယ်ပြီးတော့အခါမိသားစုတွေမှာလည်းခဏခဏပြိပကဖြစ်နေတယ်ဒါဆိုလို့ရှိရင်တို့ရှင်မှာဒါဆက်ဆိုင်ဆက်တိုက်တွေဖြစ်နေတာမျိုးရှိတယ်။ဟိုနိုင်ငံရေးရဆိုလဲကျွန်တော်တို့ဒီမကြခဏမတင်ငြိမ်ကျွန်တော်တို့နိုင်ငံရေးမှာဆိုဖြစ်တယ်ဖန်စီခံရတယ်အမြဲတမ်းစိတ်ပိုင်းရုပ်ပိုင်းမလုံခြုံမှုတွေကျွန်တော်တို့အမြဲတမ်းခံစားနေရတယ်ဆိုတော့ဒါမျိုးတွေကကျွန်တော်တို့အတွက်ဒါတခုတည်းနဲ့လူတစ်ယောက်ကမကပဲနဲ့ကျွန်တော်တို့ဒီသူ့ရဲ့ life မှာအမျိုးမျိုးကြုံတွေ့ရတဲ့ဟာတွေအကြောင်းဖြစ်တာပေါ့နော်ဆိုတော့ဒါကပုံစံတစ်ခုပေါ့နောက်ပုံစံတစ်ခုကတော့ကျွန်တော်တို့ဒီစိတ်တိကြိုက်တန်ရာရစရာကြုံတွေ့နေရတဲ့သူတွေနဲ့ရင်းနှီးရဲ့ဆက်ဆံရေးရှိတဲ့သူဒါမှမဟုတ်ရှင်ကျွန်တော်တို့အနီးကပ်ကျွန်တော်တို့ကလုပ်ငန်းခွင်တွေမှာပြည်ထိဆက်ပတ်သက်နေရတဲ့လူတွေအဲ့တော့အဲ့ဒီအထက်မှာအဓိကဘယ်သူတွေပါမလဲဆိုတော့အဲ့ဒီလူတွေနဲ့ထိဆက်ပတ်သက်ဝင်တဲ့မိသားစုတွေနဲ့ပါနိုင်တယ်ဥပမာကျွန်တော်တို့လိုစိတ်ပိုင်းဆိုင်အကျမ်းအရေးနဲ့ပတ်သက်တဲ့ပညာရှင်တွေပါနိုင်တယ်ဆရာဝန်တွေလိုသုနာပြုတွေလိုပါနိုင်တယ်နောက်ပြည့်ကမှာလူမှုဝန်ထမ်းဆောင်ရွက်နေတဲ့လူတွေပါနိုင်တယ်နောက်ဆုံးဒီဆရာတို့လိုလူမှုမီဒီယာကိုဆောင်ရွက်နေကြတဲ့သတင်းသမားတွေပါနိုင်တယ်ဘာလို့ဆိုတော့ဒါတွေကကျွန်တော်တို့ကကိုယ်တိုင်ကြုံတွေ့ရတာမဟုတ်ပေမဲ့ကျွန်တော်တို့ရဲ့နေစဉ်ဘဝတွေမှာသူတို့နဲ့အတူတူဖြတ်သန်းရတာဒါကြောင့်မလို့ဒါကိုကျွန်တော်တို့ကဟို vicarious trauma secondary trauma ဆိုပြီးတဆင့်ကန်ရတဲ့စိတ်ဒဏ်ရာလို့ကျွန်တော်တို့ခေါ်ကြတယ်ပေါ့နော်ဆိုတော့နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ရဲ့လူ့အဖွဲ့အစည်းတစ်ခုလုံးလူအုပ်စုတစ်ခုလုံးကိုတက်ရောက်စေနိုင်တဲ့အဖြစ်အပျက်တွေကိုကြုံတွေ့ရတယ်ထိခိုက်စေနိုင်တဲ့ကြောင့်ရတယ်ကျွန်တော်တို့အုပ်စုလိုက်ရတဲ့စိတ်ဒဏ်ရာပေါ့အဖွဲ့အစည်းတစ်ခုလုံးရတဲ့စိတ်ဒဏ်ရာလို့ပြောလို့ရတာပေါ့ဥပမာကျွန်တော်တို့ဒီကပ်ဘေးကပ်ယောဂါဘေးဖြစ်တဲ့ COVID-19 လို့ဟာမျိုးပေါ့နော်နောက်တစ်ခါကျွန်တော်တို့တချို့မှာအုပ်စုလိုက်ခြင်းဖြစ်တဲ့ဥပမာသင်္ဘောမောက်တာမျိုးတွေအလင်းပြတ်ကြတာမျိုးတွေတဘာဝဘေးအန္တရာယ်ကိုဒီကွန်စားရတာမျိုးတွေစစ်ပွဲတွေเนาะသူရဲ့ area ပေါ့เนาะဒီအောက်စားပြီးတဲ့ခါမှာကျွန်တော်အကျန်းဖတ်ထိုက်ခတ်ခံရတာတွေပေါ့ဆိုတော့ဒါတွေအကုန်လုံးကကျွန်တော်တို့ကတခါကျရင်ကျွန်တော်တို့ကမသိတတိမထားမိပဲမယ်ကျွန်တော်တို့ရဲ့ဒ
ဒီ collective trauma လို့ခေါ်တယ်ပေါ့เนาะကျမတို့ဒီအုပ်စုတစုလုံးမှာကျမတို့ကဒီဟာနဲ့ဆက်ဆက်တဲ့စိတ်ခံစားမှုတန်ရာတွေရရှိနေတာမျိုးပေါ့ဆိုတော့ဒီဟာကတော့ကျမတို့အကြမ်းအဖျင်းကျမတို့သတ်မှတ်ထားတဲ့စိတ်ပိုင်းဆိုင်ရာပေါ့เนาะထိခိုက်ဒဏ်ရာတွေဆိုတော့ trauma နဲ့ပတ်သက်တဲ့အမျိုးအစား၅မျိုးလို့ပြောလို့ရတယ်ပေါ့เนาะရှင်အဲ့လိုစိတ်ထိခိုက်ဒဏ်ရာရတာကိုကျွန်တော်တို့ဖြစ်မဖြစ်ကိုဆဆွားအဓိကလက္ခဏာ၃ရပ်နဲ့လဲကျွန်တော်တို့ကဒါဟိုချိန်ဆပြီးတော့ပေါ့နော်ကျွန်တော်တို့စဉ်းစားနိုင်တယ်လို့နောက်တစ်ခုကကျွန်တော်တို့ပညာရှင်တွေကကုကန်းဆိုင်ရာအကဲဖြတ်ချက်တွေလို့ခေါ်တယ်ပေါ့နော်ဆိုတော့သူရဲ့ကျွန်တော်တို့လာပြီးတော့စကားပြောတဲ့အခါစိတ်ဆုံဆွေးနွေးတဲ့အခါမှာသူရဲ့စကားပြောပုံဆိုပုံတွေသူရဲ့အပြုမူတွေသူရဲ့မျက်နှာအမူအရာတွေသူရဲ့အတန်တုံးတွေသူဘယ်လောက်ထိခံစားတယ်အစသည်ဖြစ်ပေါ့နော်သူကကျွန်တော်တို့ကလေ့လာအကဲဖြတ်တဲ့ကျွန်တော်တို့ရဲ့ဒီပုံစံတွေပေါ့เนาะဒီ clinical judgment လို့ခေါ်တယ်ပညာရှင်ရဲ့ဒါကုကန်းဆိုင်ရာအကဲဖြတ်ချက်တွေပါတယ်နောက်ပြီးတော့တခါကျရင်လိုအပ်တာတွေကိုစစ်ဆေးရတယ်အကဲဖြတ်စစ်ဆေးလို့အရကျွန်တော်တို့သုံးတာရှိတယ်ပေါ့เนาะဆိုတော့အဲ့ဒါတွေကိုကျွန်တော်တို့ကသုံးပြီးတော့မှဒီတူးချင်းစီရဲ့နောက်ပြီးတော့နားလည်နိုင်မှုတွေရှိတယ်တူးချင်းစီအသိပညာပေါ့เนาะရှိမှုတွေရှိတယ်လက်ခံနိုင်မှုတွေရှိတယ်စိတ်ဓာတ်ခွန်ကဘယ်လောက်ထိပေါ့เนาะခံနိုင်ရှိတယ်လဲမရှိတယ်လဲဆိုတာရှိတယ်ပြီးရင်တို့ရဲ့ဒီစိတ်ပိုင်းဆိုင်ရာဒီဒဏ်ရာတွေကိုကျွန်တော်တို့ ਨੇ အတူတူပေါ့ရင်ဆိုင်နိုင်မှုတဲ့သူတို့ကဘလောက်ဆင်းသင့်ဖြစ်ပြီလဲဆိုတာရှိတယ်။အဲ့ဒီပေါ်ဒီမှာမူတည်ပြီးတော့မှသူတို့ရဲ့စိတ်မှာဖူးထင်နေတဲ့ဆဆွားလိုစိတ်ကအထုံးလေးတွေဒါမှမဟုတ်ရှင်ပိတ်ဆို့နေတဲ့သူတို့ရဲ့စိတ်ခံစားမှုတွေကိုတဖြည်းဖြည်းနဲ့ကျွန်တော်တို့ကပြောရမယ်ဆိုဆွဲထုတ်ပြီးရောမသက်တောင်လောက်ရတယ်လို့ပုံစံမျိုးပေါ့။အဲ့ဒါကြောင့်မလို့ဒီလိုအရာမျိုးတွေကိုကျွန်တော်တို့ကတကယ်လို့ဆဆွားလိုအကဲဖြတ်မယ်ဆိုတော့ဒီလိုအခြေအနေမျိုးတွေအရာပေါ့တစင်ပြီးတစင်တဖြည်းဖြည်းနဲ့စနစ်တကျအကဲဖြတ်ပြီးတော့ကျွန်တော်တို့ကသူတို့ကိုကူညီဆောင်ရွက်ပေးရတယ်လို့ပြောလို့ရတယ်ပေါ့ရှင့်။